Trong những cuộc bùng nổ cao về bây giờ bây giờ, thì ta luôn đang nghe mấy cuộc sự kiện gì đáng sợ lắm. Ví dụ đầu này anh nói gì mấy cái? Nếu như anh chỉ là lấy được cái này mấy cái thuê của mấy cái, trong bất cứ lúc nào này, xung quanh đại khái này mấy cái, anh ấy cũng phải thấy là sử dụng là đi lắc nào mấy cái, thiên อานาเดนพ่อเยดุริยาปิเรยวันจีโซตุดุริยาบูโจจีนีเลียงอาเตียวปีกันซูปีเนมาเจมปานิเดกะบาลุงซายาปิดูลงโจเยกอมเพรมาอะเจมปาตะมามะมาโจมยาเนตไคไคคันเนียมูเมตตะลาเนเวโทเอเนจีโกดีซาร้วนနိုင်ငံအချင်းချင်းပူးပေါင်းဆောင်ရွက်ကြပါရန်တောင်းဆိုသွားခဲ့ပါတယ်အလားတူပိရေယဝန်ကြီးဖြစ်လာသူဘူโจจีရာဘီဟာလဲအင်ဒိုနီးရှားသို့ရောက်ခဲ့စဉ်အတွင်းဂျုံဒီ၎င်းတို့အဖွဲ့အားအနာဂတ်မှာစိန်ခေါ်လာနိုင်တဲ့ ပြည်သူရဲ့အသက်အိုးအိမ်များကိုအညာဓာကင်းမဲ့စွာကြက်တိုက်လေအိမ်များနဲ့ဘုံကျဲတိုက်ခိုက်နေသူများကအရှက်ကင်းမဲ့စွာပြောဆိုလိုက်ခြင်းပဲဖြစ်ပါတယ်ပြဿနာကစစ်ကောင်စီဟာအားလုံးကိုသူတို့တွေးခေါ်သလိုမျိုးတွေးခေါ်ကြလိမ့်မယ်လို့ယူဆနေခြင်းပဲဖြစ်ပါတယ်ယခုအခါတော်လိုင်းအင်အားစုများကဒရုန်းရန်ကာကွယ်ဖို့၎င်းတို့လက်ဝဲရှိထားတဲ့ဂျာမန်များကိုကောင်းစွာကျော်လွှားနိုင်ခဲ့ကြပြီဖြစ်ပါတယ
စင်းရီ၄000ခန့်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များထံဖြန့်ဝေပေးခဲ့ပြီးဖြစ်ကြောင်းအသိပေးထားပြီးလည်းဖြစ်ပါတယ်။လူတို့ကိုနှီးမျိုးစုံနဲ့ဖိနှိပ်တပ်ဖြတ်နေကြသူများက၎င်းတို့အတွက်အန္တရာယ်ကြီးကြားရောက်နေပါပြီလို့တစားစားဟစ်ကြွေးလာတဲ့အမှုကမိချောင်းမျက်ရည်ကြားခြင်းမှလွဲ၍အခြားမည်သို့ယူဆနိုင်မည်နီ။ယမန်နေထုတ်ဘန်ကောက်ပို့သတင်းစာမှာထိုင်းထောက်လိုင်းရေးသတင်းများအားကိုးကားဖော်ပြခဲ့ရမှာနိုင်ငံအတွင်းမြို့နယ်ပေါင်း330ရှိတဲ့အနက်306မြို့နယ်မှာတိုက်ပွဲများဖြစ်ပွားနေတယ်လို့ဆိုပါတယ်။ထို့ပြင်ထိုင်းစစ်ဘက်အရာရှိကြီးများပင်အမျိုးသားညီညွတ်ရေးအစိုးရနဲ့လျှို့ဝှက်စွာတွဲဆုံဆွေးနွေးခဲ့ကြတယ်လို့လည်းရေးသားထားပါတယ်။ဒရုန်းများကိုလည်းထိုင်းဘက်မှဝင်ရောက်လာနေ၍အွန်လိုင်းမှာရောင်းချနိုင်မှုကိုပိတ်ပင်ပေးပါရန်ထိုင်းအစိုးရအားမြန်မာစစ်အာဏာသိမ်းအဖွဲ့ကတောင်းဆိုထားတယ်လို့လည်းပါရှိလာပါတယ်။ပြည်သူများရွေးချယ်တင်မြှောက်ထားတဲ့အစိုးရတရက်အားလက်နက်အားကိုပြီးဖြုတ်ချအာဏာသိမ်းယူခဲ့မှုကိုအစင်လာလို့ဖြစ်သွားမှာဖြစ်တာကြောင့်မြည်သည့်နိုင်ငံကမှအားပေးထောက်ခံကြမှာမဟုတ်ပဲကိုယ်ပါတာရက်တီသွားရတော့မယ်ဆိုတာကိုသိထားသင့်ပါတယ်။ပြည်သူတရက်လုံးကမခံမရနိုင်ဖြစ်လွန်၍လက်နက်ကင်ဒေါ်လာလာသည်ကိုအကြမ်းဖက်သမားများလို့စင်သေးကိုစိတ်တည်ဖုံးကအမျိုးမျိုးဖုံးဖိလှုပ်ချန်ဆက်ခင်းနေကြတော့လေ၎င်းတို့ရဲ့စကားကိုမြည်သူကများလက်ခံကြလိမ့်မည်လည်းမဟုတ်ပဲဆက်ဆံနေသူတိုင်းကလည်းအကျိုးလို၍ညောင်ရီတွန်းနေကြခြင်းဖြစ်ပြီးမချစ်တော့လဲအောက်ငါနန်းဆက်ဆံနေကြခြင်းသာဖြစ်ပါတယ်၎င်းတို့ရဲ့ကြမ်းဖက်လှုပ်ရများကိုနိုင်ငံတကာတရားရုံးနိုင်ငံတကာစစ်ရာဇဝတ်မှုများဆိုင်ရာတရားရုံးတော်များမှတသက်အထောက်အထားအပြည့်အစုံနဲ့စုဆောင်းထားရှိပြီးလည်းဖြစ်ပါတယ်ထို့တူထိုရုံးတော်များမှကဘာတိထုတ်ပြန်ထားပြီးလည်းဖြစ်ပါတယ်ဒီကနေ့ဂျနီဘာမှာကျင်းပတဲ့လူခွင့်ရေးကောင်စီရဲ့45ကြိမ်မြောက်အစည်းအဝေးမှာဩခရာဖြစ်သူဘောကာတက်မှမြန်မာစစ်တပ်ရဲ့လူမှုအပေါ်ဆက်လက်ကျူးလွန်နေမှုများကိုစကားအရာနဲ့ပင်ဖော်ပြနိုင်စွမ်းမရှိသောကြေကွဲပွေရာဖြစ်ရများလို့အစချီကအကြေတဝင်ရှင်းလင်းသွားခဲ့ပါတယ်စစ်တပ်ကိုဆန့်ကျင်တွန်းလှန်နေတဲ့၎င်းတို့အခေါ် Anti-Military M Group များ၏အကြမ်းဖက်မှုများရှိနေတော်လဲစစ်တပ်ရဲ့လုပ်ရများနဲ့နှိုင်းဆော်လျင်မိတို့များမပြောပါလောက်လို့လည်းပြောကြားသွားခဲ့ပါတယ်၎င်းတို့ကြောင့်ဖြစ်ပေါ်လာတဲ့အခြေအသေးကြီးကိုတရုတ်ရုရှားပါဝင်နိုင်ငံတကာမှအသိအမှတ်ပြုထားပြီးလက်ရှိချိန်ထိတော့အာဆီယံရဲ့အချက်၅ချက်ဖြင့်ဖြည့်ရှင်းနိုင်မှဖြစ်မည်ဆိုသောပုံကိုကြော်ရွေပြောဆိုခြင်းမျိုးမရှိသေးပါဘူး။လက်ရှိမှာနေမျိုးများဆုံးရှုံးလိုက်လာသည်နှင့်အမျှအကြမ်းဖက်စစ်တပ်ကလေကြောင်းမှတိုက်ခိုက်မှုများအရှိန်မြင့်လာပွဲရှိနေပါတယ်။နေမျိုးဆုံးရှုံးမှုဆိုတာနဲ့ပတ်သက်ပြီးနားလည်ထားတဲ့နာကစစ်စခန်းများကိုလိုအပ်သလိုလက်နက်ရိက္ခာဖြည့်တန်းနိုင်စွမ်းမရှိတော့ခြင်းထိုးစစ်များမဆင်နွှဲနိုင်ခြင်းရန်ကုန်နေပြည်တော်သောအဝေးပြေးလမ်းမကြီးများကိုလုံခြုံစိတ်ချစွာအသုံးမပြုနိုင်တော့ခြင်းအုတ်ချုပ်ရေးပြက်ပြားလာနေခြင်းတို့ဖြစ်ပါတယ်။ထို့သောစစ်တပ်ဘက်မှနေမြများပူ၍ဆုံးရှုံးလာနေသည့်အနေအထားများကိုကရင်ပြည်နယ်မှာတိတိတသာတွေ့လာနေရပြီဖြစ်တယ်လို့ကရင်လူမှုအဖွဲ့အစည်းတစ်ခုဖြစ်တဲ့ကရင်ငြိမ်းချမ်းရေးပံ့ပိုးကွန်ရက် KPSN မှအစည်းအဝေးခန်းစာမှာဖော်ပြထားပါတယ်။ပြည်သူတို့ဤခုခံတွန်းလှန်စေမုတ်ချအောင်ရမည်မြန်မာစစ်တပ်ကပြောင်းလဲလုပ်မှာမဟုတ်တာကြောင့်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြမအရေးကို ICC တရားရုံးကိုလွှဲပြောင်းပေးဖို့ကုလလူခွင့်ရေးမဟာမင်းကြီးတောင်းဆိုလိုက်တဲ့သတင်းနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းထားတဲ့အကြမ်းဖက်စစ်တပ်ကအာဏာအလွဲသုံးစားမှုကိုချက်ချင်းဆွတ်လွှတ်ပြောင်းလဲလုပ်မှာမဟုတ်တာကြောင့်
ကိုယ်တော်တမကလုံချုံရေးကောင်စီအနေနဲ့မြန်မာရေးကိုအပြည့်ပြည့်ဆိုင်ရာရာဇဝတ်တရားရုံး နိုင်ငံတကာအတိုင်းဝန်ရဲ့အာရုံစိုက်မှုမခံရဘဲဒုက္ခတွေကာလရှည်ကြစွာခံစားနေကြရပါတယ်မြန်မာစစ်တပ်အနေနဲ့ဆယ်စုနှစ်များစွာပြစ်မှုကျူးလွန်မှုတွေအတွက်အရေးယူခံရမှုကင်းလွတ်နေတဲ့သူတို့ရဲ့အစဉ်အလာကိုချိုးဖောက်မှာမဟုတ်သလိုအပြောင်းလဲလုပ်မယ်လို့လည်းယုံကြည်စရာအကြောင်းမရှိပါဘူးမြန်မာနိုင်ငံရဲ့အခြေအနေကိုနိုင်ငံတကာရာဇဝတ်တရားရုံး ငင်းချိအင်းနဲ့တင်းကြီးကိုအထောက်အကူပြုတဲ့အခြေအနေတွေပြန်လဲထူထောင်ဖို့နိုင်ငံတကာအတိုင်းဝိုင်းမှာလည်းတာဝန်ရှိပါတယ်လို့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးပေါ်ကတက်ကပြောဆိုလိုက်တာပါကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးပေါ်ကတက်ကမြန်မာအရေးအစီရင်ခံစာကိုငါးစက်လေးချိန်မြောက်ကုလသမဂ္ဂလူ့အခွင့်အရေးညီလာခံတို့တင်ပြခဲ့ပြီးမြန်မာနိုင်ငံအခြေအနေများကိုအသေးစိတ
င်ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးဘော်ကာတက်ကမြန်မာစစ်တပ်ကိုအကြံပြုချက်၅ချက်တင်ပြခဲ့ပြီးအဆိုပါအကြံပြုချက်တွေကတော့နံပါတ်၁မြန်မာစစ်တပ်အနေနဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်အမှတ်2669ကိုချက်ချင်းကောင်ထည့်ဖော်ရန်နဲ့အကြံဖတ်မှုများကိုရပ်တန့်ရန်လူသားချင်းစာနာထောက်ထားမှုအကူအညီများကိုတနိုင်ငံလုံးသို့ရောက်ရှိစေရေးခွင့်ပြုပေးရန်နံပါတ်၂အနေနဲ့ကတော့နိုင်ငံတကာနဲ့ပြည်တွင်းအဖွဲ့အစည်းများကကူညီရန်ရှိနေသည့်လူသားချင်းစာနာထောက်ထားမှုအကူအညီများကိုကန့်သတ်ချုပ်ချယ်မှုမရှိဘဲပို့ဆောင်ရေးခွင့်ပြုပေးရန်နံပါတ်၃ကမြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပြန်သွားရေးအားလုံးပါဝင်တဲ့ပွင့်လင်းမြင့်တမှုရှိတဲ့နိုင်ငံရေးဖြစ်စဉ်များကိုထောက်ခံအားပေးရန်နံပါတ်၄ရိုဟင်ဂျာဒုက္ခသည်များကိုထပ်မံ၍ဒုက္ခမြောက်ရေးထို့သဖြင့်ရိုဟင်ဂျာများရဲ့ဆန္ဒမပါဘဲအတင်းအကျပ်နေရပြန်ခေါ်ခြင်းများမလုပ်ဆောင်ရန် ICJ ရဲ့ဂျာဖြတ်မိန့်နဲ့အညီရိုဟင်ဂျာများရဲ့အခွင့်အရေးအပြည့်အဝရရှိရေးဆောင်ရွက်ပေးရန်နောက်ဆုံးချက်ကတော့မြန်မာစစ်တပ်အနေနဲ့ OACHR ဖွဲ့ကိုပြည်တွင်းသို့ဝင်ထွက်ခွင့်ပြုပြီးလူအခွင့်အရေးအခြေအနေများကိုစောင့်ကြည့်ခွင့်ပေးရန်တောင်းဆိုထားပါတယ်မြန်မာအရေးနဲ့ပတ်သက်၍တပ်ဆိုင်နေသူများအားလုံးသို့အကြံပြုချက်ဆက်ချက်ပါဝင်ပြီးအဆိုပါအကြံပြုချက်ဆက်ချက်ကတော့နံပါတ်၁ပြည်ပဆိုင်ရာလူ့အခွင့်အရေးဥပဒေများကိုလေးစားလိုက်နာပြီးလူသားချင်းစာနာထောက်ထားမှုဥပဒေအရအယက်သားပြည်သူများကိုကာကွယ်ပေးကြရန်နံပါတ်၂နိုင်ငံတကာနှင့်ပြည်တွင်းအဖွဲ့အစည်းများကဆောင်ရွက်မည်အရေးပေါ်လူသားချင်းစာနာထောက်ထားမှုအကူအညီများကိုအချိန်မီရောက်ရှိစေရေးခွင့်ပြုပေးကြရန်နံပါတ်၃အယက်သားလူထုအပေါ်ကျူးလွန်တဲ့ပြစ်မှုများအတွက်တပ်သေးအထောက်အထားများစုဆောင်းရမှာတပ်ဆိုင်ရာနိုင်ငံတကာအဖွဲ့အစည်းများရန်နေရာများနဲ့ပူးပေါင်းဆောင်ရွက်ကြရန်နံပါတ်၄အမျိုးသားညီညွတ်ရေးအစိုးရအပါအဝင်လက်နက်ကိုင်အဖွဲ့များအနေနဲ့အယက်သားပြည်သူများအပေါ်လူ့အခွင့်အရေးချိုးဖောက်မှုများပွင့်လင်းမြင့်သာစွာစုံစမ်းစစ်ဆေးရန်နဲ့ကျူးလွန်သူများကိုတာဝန်ခံရေးဆောင်ရွက်ပေးရန်နံပါတ်၅ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြမအရေးကိုကင်တွယ်ရန်အတွက်အပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံးကိုလွှဲပြောင်းပေးရန်နံပါတ်၆မြမနိုင်ငံမှာစိုးဝလာတဲ့အခြေအနေများကိုဆက်လက်ဆောင်ကြဉ်မှတ်တမ်းတင်ထားရန်နံပါတ်၇မြမစစ်တပ်ကိုလက်နက်စစ်ဘက်သုံးပစ္စည်းများခဲယံရင်များစစ်အသုံးဆောင်များလေးရင်စီများစစ်ဘက်ရက်ဘက်သုံးပစ္စည်းများဓာတ်ရိုက်သို့မဟုတ်တွယ်ဝဲ၍ထောက်ပံ့မှုမရှိစေရေးဆောင်ရွက်ရန်နံပါတ်၈ဘင်္ဂလားဒေ့ရှ်နှင့်မြန်မာနိုင်ငံအခြားနေရာများရှိရိုဟင်ဂျာများအတွက်အစားအစာစေဝါအမိုးကာပြန်လည်နေရာချထားရေးလုံလောက်စွာရရှိရေးနံပါတ်၉လူ့အခွင့်အရေးချိုးဖောက်ခံရတဲ့ရိုဟင်ဂျာဒုက္ခသည်များကိုခိုးလုံခွင့်ပေးမှုများအတွက်ခိုင်မာတဲ့အရေးယူဆောင်ရွက်မှုများလုပ်ဆောင်ရန်နံပါတ်၁၀နိုင်ငံတကာဥပဒေအရလူ့အခွင့်အရေးချိုးဖောက်မှုများမြန်မာစစ်တပ်ကကျူးလွန်နိုင်စေရန်ထောက်ပံ့ကူညီနေမှုများမဖြစ်ပေါ်စေရန်ရှောင်ကြဉ်နိုင်ရေးအတွက်ပုဂ္ဂလိကကဏ္ဍနဲ့ပူးပေါင်းဆောင်ရွက်ရန်တို့ဖြစ်ပါသည်